ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွန့်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကမဲအများဆုံးရရှိနေပြီလို့သတင်းတွေထွက်ပေါ်နေပါတယ်မင်္ဂလာတောင်ညွန့်ဒီမိုကရေစီအခြေအနေကောင်းပါလားဘယ်လိုဆိုတော့ပြည်သူတွေကသူတို့ဆန္ဒနယ်တွေပါတယ်ဘယ်လိုပေါ်လဲသူတို့ရဲ့ရည်ရွယ်ဆန္ဒသူတို့မျက်နှာမှာပေါ်လွင်နေတယ်သူတို့ရဲ့ဆန္ဒနဲ့သူတို့စိတ်သက်တယ် NLD ကိုထောက်ခံမိတာဆိုပေါ်လွင်နေတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ NLD ကတရားသဖြင့်ဆိုရင်တော့ကိုယ်ကပြီးနေပြီလို့ပဲဖတ်ကြည့်ကြပါမဲယုံစတင်ဖွင့်လှစ်တဲ့မနက်6နာရီချိန်ခန်းကစတင်ပြီးအခုနေ့လည်12နာရီချိန်အထိမဲပေးခွင့်ရှိသူဥယေ3ဘုံ2ဘုံခန့်မဲပေးပြီးဖြစ်တယ်လို့သိရပါဗျ။ဟုတ်ရပါ။ဘယ်ရောက်လို့10ရောက်စဉ်နောက်မှကျွန်တော်လောက်ရမယ်။ကောင်းတယ်ကောင်းတယ်ကောင်းတယ်။မဲယုံနေမှာမဲပေးပြီးတော့ရုံးဘက်ကိုလာပြီးတော့လက်မတွေထောင်ပြီးတော့ထောက်ခနဲ့ဘူရလေးကြောက်ရွံ့ရတော့နော်ခင်းနေကောင်းပါလားတရားသမီးကတော့သိပူစရာမလိုဘူးဗျာဧပြီလ1ရက်နေ့ကြားဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရရှိမဲ့မဲတွေကိုပယ်မဲတွေဖြစ်အောင်ပြုလုပ်နေတယ်ဆိုတဲ့သတင်းတွေကမြန်မာနိုင်ငံအနှံ့လက်လက်မဲဆန္ဒနယ်44နေရာမှာထွက်ပေါ်နေတာဖြစ်ပါတယ်ဆန္ဒမျိုးကန့်ရှိရက်ွက်အမျိုးသားတွေမဲယုံ၄ယုံပါဗျာကိုနေမဲ့ရှိရင်ရှင်တင်မဲ့60ရှိတယ်ဒီလိုလေးရှိတယ်ဒီကနေအားလုံးဒီကမှတည်းကစီမင်းစီကံတိုင်းဆိုတော့ပေါ့ဒါပေမဲ့စီမင်းအဲ့ဒီစီမံလို့အောက်အပေါင်းပြောပေါ်တဲ့ပုံစံတွေရဲ့လို့ဆောင်နေတယ်အဲကောင်းပါဘူးအခုမင်္ဂလာတောင်ညွန့်မြို့နယ်မှာလဲမဲပေးဖို့အတွက်မဲဆင်းတွေမပါဝင်တဲ့သူတွေမဲဆင်းမှာတည်ဆုံးသူတွေရဲ့နာမည်တွေပါဝင်နေတာတွေနဲ့နောက်တော့မဲထည့်နိုင်တဲ့လူရည်ဆင်းတွေကိုမိသူမိဘမသိတဲ့သူတွေကမဲယုံမှုမသိရှိအောင်လာရောက်ထည့်သွင်းထားတယ်ဆိုတော့မဲမတမာမှုသတင်းတွေကိုမြို့ကန်ပြည်သူတွေကမကြေမနက်ပြောဆိုနေကြပါတယ်မင်္ဂလာတောင်ညွန့်မြို့နယ်မဲဆန္ဒနယ်မှာရက်ကွက်20မဲယုံ68ယုံနဲ့မဲပေးပိုင်ခွင့်ရှိသူဥယေစုစုပေါင်း 39,800 ဝန်းကျင်ခန့်ရှိပြီးကြိုတင်မဲမှာလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပဲအသာရရှိနေပြီလို့သတင်းတွေထွက်ပေါ်နေပါတယ်ရှင်